ကျမရဲ့ချင်းဒီပြန်ကောင်းလာပြီးတော့အမှုပညာအလုပ်တွေကိုပြန်လုပ်နေတဲ့ဦးကင်းကလည်းဒီဝိညာဉ်စိမ့်ဆိုတဲ့ရုပ်ရှင်ဆက်ကားကြီးထဲမှာပါဝင်တည်ဥဆောင်ထားပါတယ်။သူ့ရဲ့အမှုပညာလောကရဲ့အမှတ်တရတွေကဘာတွေဖြစ်မလဲ။ပြီးတော့သူဘာတွေပြောထားလဲဆိုတာကိုပရိသတ်တွေအတွက်ဒီနေ့ကနေပြီးတော့တင်ဆက်ပေးလိုက်ပါတယ်။ကားရိုက်ပြီးတာနှစ်နှစ်ကျော်လောက်ရှိပြီဆိုတော့တိတ်တောင်မမှတ်မိတော့လိုက်တာတော့ဟိုးပဲအညာမှာပေါ့။ညာမောနေမောစိတ်ဝင်စားဖွယ်ရပေါ့နော်။ကောင်းပါတယ်။အညာနေနေနေမှာဒီတဲဝိညာဉ်နဲ့ပတ်သက်တဲ့ဟာလေးဖန်တီးထားတဲ့ဇာတ်လမ်းလေးပါယုံကြည်မှုရှိမှုရှိရတော့မဟုတ်ပါဘူးနော်ဘာဘာသာပဲဖြစ်ဖြစ်အဖြူရှိရင်မဲရှိမှာပေါ့အမရှိရင်အပြာရှိမှာဒါတော့ရှိနိုင်တယ်မရှိနိုင်တော့ဘာဘုရားဘာသာမဟုတ်ပါဘူးဘာလဲမသူကသူရှိမှာပဲတရေကတော့မှကဘာသာထဲမှာပြရတာပဲနော်ဟုတ်တယ်ရှိတာပဲနော်အခုတော့ကောင်းနေပါပြီအခုနေ့မှတကယ်ဖြစ်တာဟုတ်အဲ့တော့ကျွန်တော်အစာပြောစာပြန်ပိတ်သွားတာဒါတော့ပရိသတ်လည်းစိတ်မကောင်းကြပါဘူးဟိုနေမော Facebook ဒီမှာလည်းပါပါတယ်ကျေးဇူးလည်းတင်ပါတယ်အလုံးစိတ်မကောင်းဖြစ်ကြတာကျွန်တော်လည်းတို့ကျွန်တော်ခဏချင်းတော့နားလိုက်ရတာပေါ့ဟုတ် operation လုပ်လိုက်ရအောင်အဲ့ဖြစ်နေတဲ့ကာလာဒီမှာတော့မလုပ်ဖြစ်ဘောနားနေရတာပေါ့သူပြန်ကောင်းသွားတော့အလုံးကပြန်ဆက်သွေးကြတယ်လေပြန်ရိုက်နေရတာပေါ့ညီမလေးတန်းတော့တဲပေါ်မှာတော့တိတ်ပြောမလုပ်ဖြစ်ပါဘူးဘာလို့ဒီကျောင်းသားဘုရားတဲ့ဒီနုမညာပဲလွတ်ခဲ့တယ်ဆိုတော့ဥကင်းတို့ရောဥကင်းတို့ခေတ်ကာလကတော့လွတ်လပ်မှုရှိတယ်။ဘုံငွေကြီးကိုပြောတာမဟုတ်ဘူး။နေရထိုင်ရတာကဒီကကျောင်းသားလူနေခဲ့ရဘူးလေ။ဒီကိတဲ့နည်းနည်းတော့မွန်ကြမယ်လို့ထင်တာပဲနော်။အများကြီးပဲ။ဒါအများကြီးရဲ့မှာပြေဖို့ကောင်းတာပေါ့။ဒါဒီကျောင်းသားဘုရားအမှတ်တရတော့ဘာလို့ညီကိုစိတ်ဓာတ်အရန်ရှိရမောင်မစိတ်ဓာတ်ရှိရ။ဒီနဲ့ကောင်းတာတော့မရှိတော့။အဲ့ဒါပြီးတော့အေးပေါ့ထောင်ကဟိုနင်းနေတာပေါ့။84 85ဆိုတော့အဲ့ဒီတက္ကသိုလ်နုညတင်းရဲ့နုညတင်းမှာအငိမ့်စပြီးတော့ကခဲ့တာပေါ့နော်ဟုတ်တယ်ဟုတ်တယ်အဲ့ကျောင်းသားလူရှင်တော်ပေါ့အဲ့ဒီကစခဲ့84 85 86အဲ့ဒီကစခဲ့တာပါပဲတရားလေးကောင်ရုပ်ရှင်ထဲမှာတော့ဆိုမြင်တယ်တရားလေးကောင်နဲ့ဘုံကာလိုက်တာဇာတ်ရုပ်နဲ့တော့ဆိုမြင်ကြပါဒီချိန်မှာပြန်ပြောပြင်ငယ်ဘဝကိုပဲတန်းတားနေတာပေါ့နော်ဒီလိုပါပဲငယ်ငယ်တော့ဘဝပူပြောဖို့ကောင်းတယ်လို့ပါအဲ့လိုပေါ့အဲ့တော့တိတ်ဆိတ်နေကြမတွေးနဲ့ပြောပြောနေရအကောင်းဆုံးပဲလို့ကျွန်တော်ထင်မြင်ပါတယ်အားလုံးပြောပြောနေကြပါ